မင်္ဂလာပါခင်ဗျာဒီကနေ့နိုဝင်ဘာလ19ရက်နေ့မှာထွက်စီလာတဲ့သတင်းစာနဲ့ဂျာနယ်တွေကကောင်းလို့ရရတွေကိုဖတ်ကြားပေးတဲ့အစီအစဉ်ကိုစတင်တော့မှာဖြစ်ပါတယ်ဒီအစီအစဉ်မှာကျွန်တော်လင်းဆောင်နဲ့အတူကျွန်တော်မျိုးစုံလင်းကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကိုမျိုးစုံလင်းရဲ့ဒီနေ့ထွက်စီလာတဲ့သတင်းစာနဲ့ဂျာနယ်တွေကကောင်းစီသတင်းတွေကိုရွေးချယ်ထားတာလေးဖတ်ကြားပေးပါခင်ဗျာဟုတ်ကဲ့ဒီနေ့ရောနော်ကျွန်တော်ရွေးချယ်ထားတဲ့ကောင်းစီတွေဖတ်ပြမှာနော်မြန်မာနိုင်ငံထိရောက်စွာရင်းနှီးမြှုပ်နှံမှုလုပ်ရန်မြည်သည့်နိုင်ငံဖြစ်စေအလိုအပ်ဆုံးကိစ္စမှာပြည်သူများ၏ယုံကြည်မှုကိုရယူရန်ဖြစ်သည်ဟုဒေါအောင်ဆန်းစုကြည်ပြောတဲ့ဒါ Daily 11ရေးထားတဲ့ကောင်းစီပေါ့နော်ဟုတ်ဒီ7 day ထဲမှာကြာတော့ဒေါအောင်ဆန်းစုကြည်ကိုလည်းတရုတ်တံမဲ့လာရောက်တွေ့ဆုံနဲ့ပြီးတော့ဒီ white ထဲမှာပါတဲ့အကြာတော့လာမည့်အစိုးရတစ်နှစ်ပြည်ရင်းစစ်အဆုံးသက်ရေးဆွေးနွေးနိုင်မည်ဟုယုံကြည်ကြောင်းတိုင်းနယ်လက်နက်ကိုင်3ဖွဲ့ပူးတွဲထုတ်ပြန်တဲ့ဟုတ်ကဲ့ဒီ3ကတော့ဒီနေ့ထူးခြားဆုံးပါဗျာဟုတ်ကဲ့ခင်ဗျာအခုကဘယ်လဲကအဲ့ဒီကအဘော်လေးပေါ့နော်ဖတ်ပြပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ထွက်စီလာတဲ့သတင်းစာရေးတဲ့ကဒီ Daily 11ပေါ့နော်ဒီအချက်မှာဖော်ပြထားတဲ့ဒီ editor သုံးသပ်ထားတယ်ပေါ့နော် editor အဘော်တခုကိုကျွန်တော်ရွေးချယ်ထားပါတယ် ASEAN APEC နဲ့တောင်တရုတ်ပင်လယ်အရေးလို့ဒီတော့ခေါင်းစဉ်ပေါ့နော် editor အဘော်မှာဆိုထားပါတယ်နှစ်ရက်ကြာပြည့်လုံးမယ်တဲ့အာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်မှုအဖွဲ့ APEC ထိပ်သီးဆွေးနွေးပွဲတို့တဲ့အမေရိကန်သမ္မတဘာရက်အိုဘားမားနဲ့တရုတ်သမ္မတစီဂျင်ပင်တို့အပါအဝင်နဲ့ဒေသတွင်းခေါင်းဆောင်များတက်ရောက်မည်ဖြစ်ပါတယ်တဲ့နိုင်ငံပေါင်း22နိုင်ငံပါဝင်တဲ့အေပက်ထိပ်သီးဆွေးနွေးပွဲတွေကုံသွယ်ရေးမြင့်တင်ရန်အတွက်နှစ်စဉ်ကျင်းပခြင်းဖြစ်တော်လဲပဲတဲ့ယခုနှစ်မှာကမ္ဘာအရေးကြီးဆုံးရေချောင်းလမ်းများပါဝင်နေတဲ့တောင်တရုတ်ပင်လယ်ကိစ္စကသာတဲ့ကြိုတင်လွှမ်းမိုးမှုနေရာလဲယူထားပါတယ်တဲ့ယခုအေပက်ထိပ်သီးဆွေးနွေးပွဲကိုအင်ရှင်ဖြစ်လက်ခံကျင်းပနေတဲ့ဖိလစ်ပိုင်နိုင်ငံအပါဝင်တဲ့ဒေသတွင်းမှာရှိတဲ့ပိုမိုသေးငယ်သောနိုင်ငံများသည်တရုတ်ကမဟာဗျူဟာမြောက်ရေချောင်းလမ်းများကိုအပိုင်စီးမှုနဲ့ပတ်သက်၍အပြင်းထန်အငင်းပွားလဲလဲရှိနေပါတယ်တဲ့တရုတ်နိုင်ငံဟာတဲ့ပိုင်ဆိုင်မှုအငင်းပွားနေတဲ့တန်တာကြောက်တမ်းများနဲ့ကျွန်းငယ်များအပေါ်မှာတဲ့တိစောက်မှုများပြုလုပ်နေပြီးတော့အာရှနိုင်ငံများစွာတို့ကအမေရိကန်ရဲ့ကူညီထောက်ခံမှုကိုလည်းမျှော်လင့်နေကြပါတယ်တဲ့အဲ့ဒီမျှော်လင့်ချက်ကိုနိုဝင်ဘာလ18ရက်နေ့ကအမေရိကန်ကအာမခံခဲ့ပါတယ်တဲ့အမေရိကန်သမ္မတဘာရက်အိုဘားမားဟာမနီလာမြို့သို့ရောက်ရှိလာပြီးတဲ့နောက်မှာတဲ့သူ့ရဲ့အစ်တောင်အာရှမာမေများအားတဲ့ရေချောင်းဆိုင်ရာထောက်ပံ့ကူညီမှုဖြင့်အမေရိကန်ဒေါ်လာတန်250ကျော်ပေးမယ်လို့ကြေညာခဲ့ပါတယ်တဲ့အဲ့ဒီအပြင်နဲ့တရုတ်ရဲ့ဝေဖန်မှုကိုအခံရဆုံးနိုင်ငံတကာနိုင်ငံဖြစ်သောဖိလစ်ပိုင်နိုင်ငံရဲ့စစ်သည်မော်ဒဇင်ဝယ်ယူရန်ကန့်လန့်မှုကိုလည်းလက်ခံခဲ့ပါတယ်တဲ့။ဒါကြောင့်မို့လို့နိုဝင်ဘာလ17ရက်မှာတဲ့တရုတ်နိုင်ငံပိုင်မီဒီယာကအမေရိကန်ကိုပြင်းထန်စွာဝေဖန်ခဲ့ပြီးတော့အမေရိကန်ဟာတဲ့တောင်တရုတ်ပင်လယ်ကိစ္စနဲ့ဝင်ရောက်ခြေဆုပ်နေတယ်ဆိုပြီးတော့ဒီ China Daily သတင်းစာကပေါ့နော်ဒီအမေရိကန်ဒီဘာရက်အိုဘားမားလုပ်ခဲ့တဲ့ကိစ္စနဲ့ဖိလစ်ပိုင်ရဲ့ကိစ္စပတ်သက်ပြီးတော့သတင်းစာကအမှတ်ချက်ရေးသားခဲ့တာပေါ့။29ကြိမ်မြောက်တဲ့အာဆီယံထိပ်သီးဆွေးနွေးပွဲကိုလည်းနိုဝင်ဘာ22ရက်တွင်နဲ့မလေးရှားနိုင်ငံကွာလာလမ်ပူမြို့မှာကျင်းပပြုလုပ်ခဲ့ပါတယ်တဲ့အဲ့ဒီလိုပြုလုပ်ခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေမှာလည်းတဲ့အာဆီယံအတိုင်းဝန်းရဲ့စူပေါင်းဘုံဈေးကွက်ကိုဆွေးနွေးရန်ရှိပြီးတော့ပစိဖိတ်ဒေသပူးပေါင်းဆောင်ရွက်ရေးသဘောတူညီချက်ဆောင်ရွက်မှုများနဲ့ချိတ်ဆက်နိုင်ရန်နဲ့ကြိုးပမ်းမှလည်းဖြစ်ပါတယ်တဲ့အာဆီယံထိပ်သီးအစည်းအဝေးများနဲ့ဆက်ဆက်အစည်းအဝေးကိုတဲ့အမေရိကန်သမ္မတဘာရက်အိုဘားမားတောင်ကိုရီးယားသမ္မတဩစတြေးလျဝန်ကြီးချုပ်နောက်ရုရှားဝန်ကြီးချုပ်တရုတ်ဝန်ကြီးချုပ်အိန္ဒိယဝန်ကြီးချုပ်ဂျပန်ဝန်ကြီးချုပ်တို့လည်းပေါ့နော်ဒီသူတို့ကလည်းပဲဒီစီဝေးကိုပေါ့တက်ရောက်လာမယ်ဆိုပြီးတော့ဒီအေဒီတာအပေါ်မှာဖော်ပြထားပါတယ်နောက်ထပ်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးများမှာတဲ့နိုင်ငံရေးကိစ္စများနဲ့အခြေခံကြာသောကုံသွယ်စည်းဝါးရေးကိစ္စများကိုလည်းတဲ့ဦးစားပေးကြရန်မလေးရှားကုံသွယ်ရေးနဲ့စက်မှုဝန်ကြီးတို့ကတဲ့ဒီနိုဝင်ဘာလ17ရက်နေ့ကပဲတိုက်တွန်းပြောဆိုခဲ့ပါတယ်တဲ့သို့တော်လည်းပဲတဲ့အာဆီယံအဖွဲ့ဝင်နိုင်ငံများဖြစ်သောမလေးရှားဘရူနိုင်ဗီယက်နမ်ဖိလစ်ပိုင်တို့နေနဲ့တရုတ်နိုင်ငံတို့အကြားမှာတောင်တရုတ်ပင်လယ်ရေပိုင်နဲ့အငင်းပွားမှုကအစည်းအဝေးမှာတဲ့ဆွေးနွေးရန်အရေးပါသောအကြောင်းအရာတစ်ရပ်ဖြစ်နေတယ်ဆိုတာကိုလည်းငြင်းပယ်၍မရပါဘူးတဲ့မြို့တော်ပင်ဆိုစေကမို့တဲ့တောင်တရုတ်ပင်လယ်အရေးမှာအာဆီယံနိုင်ငံများစွာပါဝင်ပတ်သက်နေတဲ့အပြင်နဲ့တရုတ်နဲ့အမေရိကန်တို့ဩစာလွှမ်းမိုးမှုချင်းပြိုင်ဆိုင်ကြလိမ့်မှာလည်းဖြစ်ပါတယ်တဲ့ဒါကြောင့်မို့လို့အကျိုးဆက်ကအာဆီယံအဖွဲ့ဝင်နိုင်ငံတနိုင်ငံဖြစ်သောမြန်မာနိုင်ငံအပေါ်တို့လည်းအရေးပါသောတက်ရောက်မှုများရှိနိုင်တယ်တဲ့ဒါကြောင့်မို့လို့အာဆီယံအေပက်ထိပ်သီးဆွေးနွေးပွဲများနဲ့တောင်တရုတ်ပင်လယ်အရေးတို့ကိုဂရုတစိုက်စောင့်ကြည့်ရန်လိုအပ်ပါကြောင်းဆိုပြီးတော့ဒီ11 editor ပေါ့နော်အားပေါ်မှာသူကထည့်သွင်းပြီးတော့သုံးသပ်ပြောဆိုထားတာတွေ့ရပါတယ်ခင်ဗျာစီးပွားရေးလည်းဆိုင်တာပေါ့အာဆီယံစီးပွားရေးနိုင်ငံရေးပေါ့ဟုတ်ပါတယ်ခင်ဗျာကျွန်တော်ကဒီတိုက်ပွဲတွေအကြောင်းသတင်းလေးတော့ဖတ်ပြခြင်းနဲ့ဗျဟုတ်ကဲ့ဒီ white ကျမှပါတာပေါ့နော်ဒီလက်ရှိတိုက်ပွဲဖြစ်နေတော့တိုက်ပွဲများနဲ့ပတ်သက်ပြီးတဲ့ဥအောင်မင်းနဲ့တိုင်းလာတဲ့နက်ကိုင်အဖွဲ့များအလို့တဘောတွေ့ဆုံနဲ့ကချင်ပြည်နယ်ရှမ်းပြည်နယ်တို့နဲ့လက်ရှိဖြူဝါလည်းရှိသောတိုက်ပွဲများနှင့်ပတ်သက်ပြီးတဲ့ NCA စာချုပ်လက်မှတ်ရေးထိုးထားသည့်တိုင်းရင်းသားနယ်ကိုင်အဖွဲ့များနှင့်ပြည်အောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီဒုဥက္ကလဦးအောင်မင်းတို့နေပြည်တော်တွင်အလို့တော်ဆွေးနွေးခဲ့ကြောင်းအဆိုပါတိုင်းရင်းသားနယ်ကိုင်အဖွဲ့များထံမှသိရတယ်တဲ့ NCA စာချုပ်အကောင့်နဲ့ဖုံမှုဆိုင်ရာညှိနှိုင်းအစည်းအဝေး
JICM 9တဲ့နိုဝင်ဘာ18ရက်နေ့မှ18ရက်နေ့အထိနေပြည်တော်တွင်ပြုလုပ်ခဲ့ရအဆိုပါဆွေးနွေးပွဲပြီးတွင်ရင်းတို့နှစ်ဖက်တဘောတူဆွေးနွေးခဲ့ခြင်းဖြစ်တယ်တဲ့ NCA စာချုပ်မှာအဖွဲ့အားလုံးပါဝင်ခြင်းပါတယ်တဲ့ပါဝင်သွားပြီးရင်လဲဘယ်အဖွဲ့ပဲလက်မှတ်ထိုးထိုးတဘောတူစာချုပ်မူပေါင်းထဲကပဲဆောင်ရွက်သွားမှာဖြစ်တယ်ဒါပြစ်ကတ်တိုက်ခိုက်မြင့်ဆဲရေးဒါပူရဲစောင့်ကြည့်ရေး GMC အတွင်းမူဘူမူကြီးဝနအောင်ကပြောတာပေါ့နော်JICM ဆွေးနွေးပွဲဒီလက်ရှိတိုက်ပွဲဖြစ်ပွားနေတော့လက်နက်ကင်ဖွဲ့များနဲ့မတက်ဆိုင်သည့်အပြင်ရေးကိစ္စများကိုလည်းဆွေးနွေးခြင်းမရှိကြောင်းဗိုလ်မှူးကြီးဝနအောင်ကထက်လောင်းပြောကြားသည်တဲ့တနင်္ဂနွေနေ့ဆိုင်မှာပြစ်ခတ်တိုက်ခိုက်မှုရက်စဲရေးတပုတ်စာချုပ် NCA ကိုအောက်တိုဘာလ15ရက်နေ့ကနေပြည်တော်တွင်တိုင်းရင်းသားလက်နက်ကင်အဖွဲ့၈ဖွဲ့ဖြစ်သည့်ကရင်မျိုးသားစည်းရုံးကရင်ငြိမ်းချမ်းရေးကောင်စီရခိုင်လူမျိုးရေးပါတီပို့အမျိုးသားလူမျိုးရေးအဖွဲ့ချင်းမျိုးသားတပ်ဦးဒီမိုကရေစီအကြိုးပြုကရင်မျိုးသားတပ်မတော်မမတန်ရုံးဆိုင်ရာကျောင်းသားများဒီမိုကရေစီတပ်ဦးတို့နဲ့ရှမ်းပြည်ပြည်လည်ထူထောင်ရေးကောင်စီတို့ကအော်တိုဝါလာ15ရက်နေ့တွင်အစိုးရနှင့်သဘောတူလက်မှတ်ရေးထိုးထားခြင်းဖြစ်တယ်တဲ့လက်ရှိတွင် NCA စာချုပ်လက်မှတ်ရေးထိုးထားခြင်းမရှိသည့်တိုင်းရင်းလက်နက်ကိုင်အဖွဲ့များအနေနဲ့အချင်းလုံးမြောင်ရေးအဖွဲ့ရှမ်းပြည်တိုးတက်ရေးပါတီတောင်ပလောင်အဖွဲ့တို့သည်တဲ့တပ်မတော်နှင့်တိုက်ပွဲများဆက်လက်ဖြစ်ပွားနေခြင်းဖြစ်သည်တဲ့အချင်းလုံးမြောင်ရေးအဖွဲ့ KIO KIA KIO ရှမ်းပြည်တိုးတက်ရေးပါတီ SSPB SSA မွန်ပြည်သစ်ပါတီNMSP ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPB နာဂအမျိုးသားစုစည်းကောင်စီကရင်ဒုဗာအစိုးရနှင့်အပြည့်ရဆွေးနွေးခဲ့တော့လဲ NCA ကိုလက်မှတ်ရေးထိုးရန်ငင်းပယ်ထားပြီးကိုကန့်တပ်ဖွဲ့တောင်ပလောင်ရခိုင်တပ်မတော် AA NCA စာချုပ်တို့တွင်လက်မှတ်ရေးထိုးရန်အစိုးရဘက်မှလက်ခံခြင်းမရှိပေတဲ့ထို့ပြင်ဝါပီသွေးစည်းညီညွတ်ရေးတပ်မတော်အမျိုးသားဒီမိုကရေစီသွေးစည်းညီညွတ်ရေးတပ်မတော်မိုင်းလာတပ်ဖွဲ့တို့ကလည်းအစိုးရနဲ့အပြစ်ခက်ရစဲရေးစာချုပ်တွေလက်မှတ်ရေးထိုးပြီးတော့ဖြစ်တော့ကြောင်းနဲ့ NCA ထိုးရမလို့ကြောင်းဒေါ်တော့ထုတ်ပြန်ခဲ့သည်တဲ့။သူကပါလေဒီဘိုင်းလက်ထဲထိုးထားတဲ့လူတွေဒါလက်မှတ်မထိုးဘဲနဲ့လည်းဆက်ပြီးတော့တွားလို့ရတဲ့ပုံမျိုးပေါ့နော်။နောက်ပြီးတော့ဒီအခုဖြစ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ဒါသူတို့အလို့တဘောတွေးဆောင်နေတဲ့ပုံမျိုးပေါ့။ Okay ဒါကတော့ဒီတိုင်းရင်းသားငញ្ញံရေးအတွက်ပေါ့နော်။တိုင်းသားလက်နက်ကန်နေနဲ့အစိုးရဆွေးနွေးတဲ့တဲ့ရင်တစ်ခုပေါ့။ Okay Okay ကျွန်တော်ကတော့ဒီရွက်ောက်ပွဲပြီးတဲ့နောက်မှာဒီချားကာလာမှာပေါ့အတွင်ကူးပြောင်းမှုအရေးကိုပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဒီမှာတတိယခုဖော်ပြထားပါတယ်ခင်ဗျဟုတ်ဒီမိုကရေစီနိုင်ငံတစ်ခုအတွဲတဲ့အရေးကြီးဆုံးစံတတ်မှုမှာတဲ့အုတ်ချုပ်ရေးအာဏာလွှဲပြောင်းခြင်းဖြစ်ကြောင်းအမေရိကန်စီးနေလွတ်တော်လူများစုခေါင်းဆောင်မက်ကွန်နယ်ကပြောကြားတယ်ဆိုတဲ့သတင်းပေါ့နော်ဒီမိုကရေစီနိုင်ငံတစ်ခုအတွဲတဲ့အရေးကြီးဆုံးစံတတ်မှုမှာအုတ်ချုပ်ရေးအာဏာလွှဲပြောင်းခြင်းသာဖြစ်ကြောင်းအမေရိကန်စီးနေလွတ်တော်အမတ်များနဲ့လူများစုခေါင်းဆောင်မစ်မက်ကွန်နယ်ကနိုဝင်ဘာလ18ရက်နေ့တွင်တဲ့ထုတ်ပြန်ခဲ့သောညင်ညာချက်မှာပြောကြားခဲ့ပါတယ်တဲ့ဒီမိုကရေစီဖွံ့ဖြိုးစေတဲ့နိုင်ငံတစ်ခုအတွဲတဲ့အရေးကြီးဆုံးစံတမ်းမှုဟာပထမဆုံးရွေးကောက်ပွဲကျင်းပတာမဟုတ်ပါဘူးတဲ့လက်ရှိအာဏာရပါတီကနေအတိုက်ခံကိုအုပ်ချုပ်ရေးအာဏာလွှဲပြောင်းနိုင်တဲ့ရွေးကောက်ပွဲဖြစ်ဖို့အရေးကြီးတာပါတဲ့ဒါကြောင့်မို့လို့မြန်မာနိုင်ငံမှာအုပ်ချုပ်ရေးအာဏာလွှဲပြောင်းတာဟာအရေးကြီးပါတယ်တဲ့ဒီအတွက်ကြောင့်သမရဦးသိန်းစိန်နဲ့တပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အနေနဲ့ရွေးကောက်ပွဲပြီးကြတဲ့ကတည်းကရှောင်းလန်းခဲ့တဲ့ကောင်းမွန်တဲ့လမ်းကြောင်းအတိုင်းဆက်လက်ရှောင်းလန်းဖို့နဲ့လာမယ့်ရက်ပိုင်းအတွင်းမှာတဲ့တော်စုနဲ့တွေ့ပြီးတင့်လျော်တဲ့ပြောင်းလဲအစီအစဉ်တွေရေးဆွဲဖို့တိုက်တွန်းပါတယ်ဆိုပြီးတော့ဒီကြေညာချက်မှာပေါ့နော်ထည့်သွင်းပြီးတော့ပေါ်ပြထားပါတယ်ဒါပြင်တဲ့ရွေးကောက်ပွဲအနိုင်ရရှိခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီနဲ့ဒေါ်စန်းစည်းကြည်တို့ကိုလည်းတဲ့၎င်းကချီးကျူးပြီးတော့ပေါ့နော်ဂုဏ်ပြုခဲ့ကြောင်းနဲ့ NLD အနိုင်ရမှုပေါ်မှာတဲ့သမရဦးသိန်းစိန်နဲ့တပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တို့ကရွေးကောက်ပွဲရလဒ်အတိုင်းလိုင်းနာမည်ဖြစ်ကြောင်းပြောဆိုမှုများကိုလည်းထောက်ခံအားပေးကြောင်းဒီကြေညာချက်ထဲမှာပေါ့နော်သူကထည့်သွင်းပေါ်ပြထားပါတယ်တချိန်တည်းမှာပဲပဲတဲ့ပြည်တော်စုသမရမြန်မာနိုင်ငံတော်သမရရဲ့နဲ့သမရရဲ့ဒီ NLD အနိုင်ရပြီးတဲ့နောက်မှာတဲ့ဂျိုးဆိုတဲ့မချက်တွေနဲ့ရွေးကောက်ပွဲရလဒ်ကိုလေးစားလိုက်နာမယ်ဆိုတဲ့ဆုံးဖြတ်ချက်တွေကိုထောက်ခံအားပေးပါတယ်တဲ့တပ်မတော်ကာကွယ်ရေးဦးစီးချုပ်ကိုလည်းတပ်မတော်ကာကွယ်ဦးစီးချုပ်ကိုလည်းဒီအတိုင်းပဲပေါ့နော်ချီးကျူးတယ်ဆိုပြောထားပါတယ်ရွေးကောက်ပွဲရလဒ်ကိုသူလဲလက်ခံပုံရတယ်လို့ကြောင်းလေးကာလမှာတဲ့ NLD ကိုထောက်ခံသွားမယ်လို့ကတိပြုခဲ့ပါတယ်ဆိုပြီးတော့ဒီဆက်လက်ကြေညာချက်တွေမှာဖော်ပြထားတာပါပြီးခဲ့တဲ့ဘက်ကတဲ့မြန်မာနိုင်ငံကသတင်းကောင်းကိုအတိအမဲ့ပြုထိုက်ပါတယ်တဲ့မြန်မာနိုင်ငံနဲ့အမေရိကန်ပြည်ထောင်စုနှစ်နိုင်ငံဆက်ဆံရေးကိုဒီနေ့အခြေအနေအထိရောက်အောင်ရှောင်လန်းခဲ့ရတဲ့ခီးကတော်တော်လေးကိုကြာခဲ့ပါတယ်တဲ့ဒီအာဏာလွှဲပြောင်းရေးဟာမြန်မာသမိုင်းအတွက်အရေးပါတဲ့အခမ်းအနားမှာဆီနေနိုင်ပါတယ်တဲ့နိုင်ငံအတွင်းပြုပြင်ပြောင်းလဲရေးကြိုးပမ်းမှုတွေပြန်လည်အားကောင်းစေမယ့်အခွင့်အရေးတစ်ရက်ကိုလည်းဖြစ်ပေါ်စေနိုင်တယ်ဆိုပြီးတော့ဒီ match corner ကပေါ့နော်ဒီကြေညာချက်မှာသူကထည့်သွင်းဖော်ပြတာကို Daily Living ကဟိုရေးသားဖော်ပြထားတာပါခင်ဗျအဲကျွန်တော်အခုဖတ်ပြမှာပြည်မာတဲ့ပေါ့ဒါဒီဒေါ်စုကိုလာပြီးတော့တွေ့တဲ့တရုတ်တမ်းမဲ့ကြောင်းပေါ့ဟုတ်ကဲ့ပြည်မာထဲမှာရေးတာပဲနိုင်ရပါတီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နဲ့တော်တော်ဥက္ကဋ္ဌသူရဦးရွှေမန်းတို့ဟာ
တရားထဲမှာပင်တရုတ်တမ်းမဲ့တည်တံ့တွေ့ဆုံခဲ့တဲ့မြန်မာနိုင်ငံဆိုင်ရာတရုတ်တမ်းမဲ့ကြီးမစ္စတာဟောင်လန်ဒီတဲ့ရေကောက်ဝဲရလက်များပြီးတွင်အနိုင်ရပါတီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်နှင့်လက်ရှိပြည်အောင်စုလွတ်တော်နာယကတို့အားတရားထဲမှာပင်တည်တံ့သွားရောက်တွေ့ဆုံခဲ့ကြောင်းသတင်းရရှိသည်တဲ့တရုတ်တမ်းမဲ့ကြီး၏သွားရောက်တွေ့ဆုံမှုမှာနိုင်ငံရဲ့တိုင်ဝမ်နှင့်မီယာများကြားတွင်ဒုလောဒုလောတွေးစရာများဖြစ်ပေါ်နေပြီးတာမန်တွေးဆမှုဟုတ်ကံမတူကြောင်းသုံးသပ်မှုများလည်းရှိနေသည်ဟုသိရသည်တရုတ်တမ်းမတ်ကြီးနှင့်အနိုင်ရပါတီခေါင်းဆောင်ဒေါအောင်ဆန်းစုကြည်တို့၏တွေးဆမှုကိုလူသားဒီမိုကရေစီဖွဲ့ချုပ်၏လူမှုကွန်ရက်ကတဲ့သူကဒီလူသားဒီမိုကရေစီဖွဲ့ချုပ်ဒေါအောင်ဆန်းစုကြည်ရဲ့ဒါရုံးငန်းဖြစ်တဲ့ပေါ့နော်ဒီဟောပေါ့တရားဥပဒေစိုးမိုးရေးနဲ့တင်းကျပ်ရေးအေဂျင်စီကော်မတီအဆောင်အမတ်အိုင်စနစ်မှာနေ့လည်ကတွေ့တယ်ပေါ့နော်ဒီဟိုပြည်သူလွတ်တော်ဥက္ကဋ္ဌသူကဥရှိမင်းနဲ့တွေ့တာလေဒီသူရုံးဖွဲ့ရနေပြီဒါလူမှုကွန်ရက်ဆမ်းမန်းတော်တင်နာရဆိုတာရေးတာခင်ဗျနောက်ပြီးတော့ဒီရင်းပြင်းနဲ့ဥရောပတမကတာမတ်ကြီးရိုလန်ခိုဘီယာနှင့်သူကဥရှိမင်းတို့နိုဝင်ဘာလ18ရက်နေ့မှာပင်တွေ့ဆုံခဲ့မှုကိုလည်းသူကဥရှိမင်းရုံးဖွဲ့လူမှုကွန်ရက်ကဖော်ပြထားသည်ကိုလည်းတွေ့ရသည်တဲ့တရုတ်တမကြီးတွေ့ဆုံမှုနှင့်ပတ်သက်၍တွေ့ဆုံ၍ကိုမင်းရဲကျော်ကသက်သက်မမြတ်ရတွင်တာမတ်ကြီးကအဲ့ဒီတွေ့ဆုံမှုကိုဘယ်လိုတင်ထုတ်ပြန်မလဲဆိုတာမင်းနေတော့မှရှိသေးတယ်သူကပြောတယ်ပေါ့နော်တင်းမထုတ်ပြန်ဘူးဆိုတဲ့အပိုင်းပေါ့ဟုတ်ကဲ့ည9နာရီတွင်နဲ့ကိုရဲမင်းကျော်ဤဖုန်းကိုလည်း9ကြိမ်ထက်မနည်းခေါ်တော့လဲပြန်လဲဖြစ်ချင်မရှိခဲ့ဘူးကွာဒါတင်းမထုတ်ဘူးရဲ့သဘောမျိုးပေါ့ဗျာရေးတာတရုတ်ဆိုရာဤအာဝတင်းဌာနစင်ဝါကနိုဝင်ဘာ18ရက်နေ့ညပိုင်းတွင်ဆိုဝါတင်းကိုဖော်ပြမှုတွင်တွေ့ဆုံခဲ့သည်ဆိုသည့်အကြောင်းသာပါဝင်ခဲ့သည်တဲ့ဒါတော့တရုတ်တန်မန်နဲ့ဒီအနိုင်ရပါတီခေါင်းဆောင်ဖြစ်တဲ့ခေါင်းဆောင်ကတွေ့တဲ့တင်းကိုဒါမထုတ်ပြန်ဘူးဆိုတဲ့အားလေးကိုရေးထားတာပါဗျာဟုတ်ကဲ့ဒါကတော့ဒီဒီမိုကရေစီပေါ့နော်ရွေးကောက်ပွဲပြီးတဲ့နောက်ပိုင်းမှာဒီရုပ်တံမဲကြီးကဒီတန်တမန်အတိုင်းဝဲမှာဒေါ်ဝန်ဆန်းစုကြည်ကိုဒါပထမဆုံးစတွေ့တဲ့တဲ့တခုပေါ့ဟုတ်ပါခင်ဗျကျွန်တော်ကတော့ဒီဒဏ္ဍာမှာပါတယ်ပေါ့နော်ကတ်တွန်းတစ်ခုကိုကျွန်တော်ပြောပြချင်ပါတယ်ကတ်တွန်းကတော့ဒီ Daily 11သတင်းစာထဲမှာပေါ့နော်ပေါ်ပြထားတာပါဒီကတ်တွန်းဆရာပေါ့နော်ဒီထင်လင်းကျော်ဒီ Daily မှာပေါ်ပြထားပါတယ်အဲတယောက်ကဒီသတင်းစာဖိုင်ပေါ့နော်ဘာပြောလဲဆိုတော့အဖြစ်အလုံးထွက်မှယုံလုံးပေါ်လာမှာတဲ့အဲသူကတော့ယုံလုံးကတော့ဒီသူပြောထားတဲ့ယုံလုံးတွေမျိုးပေါ့နော်အောက်ကလူကပြောတယ်ယုံလုံးမပေါ်ဘူးကဆူတောင်းရမယ်တဲ့ခွဲခြားကြည့်ရမှာလို့ပါလေခင်ဗျာအဖြစ်အလုံးထွက်မဲ့ယုံလုံးပေါ်မယ်ဆိုတော့ဒါရုပ်ထွက်ပိုင်းဆိုင်ရပေါ့နော်အောက်ကတော့ယုံလုံးမပေါ်ဘူးပဲဆူတောင်းရမယ်ဆိုတော့ယုံမာတဲ့အပိုင်းတွေမပေါ်ဘူးပဲဆူတောင်းရမယ်လို့သူကတ်တွန်းဆရာကပြောပေါ်တာပါခင်ဗျာဟုတ်ဟုတ်ကဲ့ဒီနေ့နိုဝင်ဘာလ19ရက်နေ့မှာထွက်စီလာတဲ့သတင်းစာနဲ့ channel တွေကကောင်းလို့ရတွေကိုဖတ်ကြပေးတဲ့အစီအစဉ်ကိုရနာတော့မှာဖြစ်ပါလေခင်ဗျာဒီအစီအစဉ်ကိုစောင့်မျှော်ကြည့်ဆုနေကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်စီပါတယ်